ဂိုးလိန်ကစားတဲ့သူတွေလုံးဝမလုပ်သင့်တဲ့အမှားများမင်္ဂလာပါ1 shot 7 gaming ပရိသတ်ကြီးများခင်ဗျဒီတစ်ပတ်မှာတော့ပရိသတ်ကြီးတို့တောင်းဆိုထားတဲ့ထဲကကောင်းတို့ရရာအကြောင်းအရာတစ်ခုကိုရွေးချယ်ပြီးတော့တင်ဆက်ပေးကြပါမယ်။အဲကတော့အယံမင်းနေကြတဲ့ဂိုးလိန်ဘလိုကစားရမလဲဆိုတဲ့ဟာမျိုးပါပဲ။ဂိုးလိန်မှာနေတဲ့ player တွေတော်တော်များများကမိုဘိုင်းလိကြက်မှာအရေးကြီးတဲ့ player တွေလို့ပြောလို့ရတယ်။ League မှာ channel 4ယောက်ကပွဲကိုထိန်းချုပ်ထားနိုင်ပေမဲ့ League ကြရင်တော့ဂိုးလိန်ကပဲပွဲကိုထိန်းချုပ်နိုင်ပါလိမ့်မယ်။ Mobile League ရဲ့ role 5 role မှာနည်းနည်းလေးတောင် fail လို့မရတဲ့ role လို့ပြောလို့ရတယ်ဗျ။ဘာဖြစ်လို့လဲဆိုတော့ fan ကနောက်ကျသွားတာနဲ့တပတ် enemy ကခေါင်းမဖော်နိုင်အောင်ဒီမှာမဟုတ်လို့ဖြစ်ပါတယ်။ဂိုးလိန် player ခေါင်းတယောက်ဖြစ်ရှင်လို့ရှိရင်ကစားတာကောင်းမှုတွေလိုတာမဟုတ်ပါဘူး။ဘာတွေမလုပ်ရလဲ၊ဘာတွေလုပ်ရမလဲဆိုတာကိုလည်းသိဖို့လိုအပ်ပါတယ်။ဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာလေးကဂိုးလိန် player တွေလုံးဝမလုပ်သင့်တဲ့အမှားတွေအကြောင်းပဲဖြစ်ပါတယ်။ဘလို့ကစားရမလဲကစားပုံကစားနည်းသိနေပြီးတော့အမှားတွေကိုဇက်တိုက်ကျူးလို့နေလို့ရှင်လဲလက်ကိန်းကြလို့ရှင်ဖေးတာပါပဲ။အဲဒါကြောင့်မို့လို့ဘလို့အမှားမျိုးတွေကိုမလုပ်ရမလဲဆိုတာကျွန်တော်နဲ့အတူကြည့်လိုက်ကြရအောင်။အရှိခံအားဖြင့်တော့ဂိုးလိန်မှာနေတဲ့လူတွေကမတ်စမန်တွေများတယ်။တခါလေမှလည်းဖိုက်တာတွေနဲ့လည်းဂိုးလိန်ထွက်တာမျိုးလည်းရှိတယ်။အရန်ဖမ်းမှုလူတွေကောင်းနေတယ်လေဂိုးလိန်ထွက်တာမျိုးရှိတယ်။ဒါပေမဲ့များသောအားဖြင့်တော့ဂိုးလိန်ကိုမတ်စမန်တွေနဲ့အဆက်ဆင်နေပဲသွားကြတာများတယ်။ဘာဖြစ်လို့လဲဆိုတော့သူကမိုဘိုင်းလိကြက်မှာဂိုးပို့ရတဲ့လိန်မို့လို့ဂိုးလိန်လို့လည်းခေါ်တာဖြစ်သလိုအိုင်နံများများထွက်ဖို့လိုတဲ့လူတွေအတွက်လည်းဂိုးလိန်ကနေရမယ့်လိန်ဖြစ်ပါတယ်။ပထမအဆုံးအနေနဲ့ဂိုးလိန်မှာသွားပြီးတော့ကစားတော့မယ်ဆိုရင်လုံးဝမလုပ်သင့်တဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကတော့ခရီးကိုချိန်မစားတာပါ။ဟုတ်ပါတယ်။ပလေယာတော်တော်များများမှားလိမှားထားရှိတဲ့အမှားလို့ပြောလို့ရတယ်ဗျ။မိုဘိုင်းလိကြက်ကခရီးကိုချိန်မစားလဲဂိုးကရနေရပါပဲ။ဒါပေမဲ့လက်စစ်ချိန်စားတာလောက်တော့ရမှာမဟုတ်ဘူးဗျ။သူတို့ရတဲ့ဂိုးကအဆုံးသွားလောက်ပဲရမယ်ဗျ။ဂိုးလိန်ပလေယာတွေရဲ့ဦးစားပေးကခရီးကိုလက်စစ်ချိန်စားတာလို့တော့ပြောလို့ရတယ်ဗျ။ဒါမှမဟုတ်ရပါတယ်။ခရီးကလက်စစ်ချိန်မစားလဲပတ်စံကရနေရဆိုပြီးတော့မစားဘဲနေလိုက်လို့ရှိရင်ပရိသတ်ကြီးတို့လက်ကိန်းမှာနောက်ကျသွားမှသိကြပါတယ်။အချို့ဂိုးလိန်ပလေယာတွေဆိုရင်လေတဖက် enemy ကိုအရန်ကိုမှမဲရီယာကြီးကျနေပြီးတော့ခရီးကိုလုံးဝကယူမဆိုင်ပါဘူးအဲ့လိုမျိုးလုံးဝမလုပ်ပါနဲ့လုံးဝမလုပ်သင့်ပါဘူးဗျခရီးကိုလက်စစ်ချိန်စားဖို့ကနံပါတ်1ဦးစားပေးအချက်လို့ပရိသတ်ကြီးတို့မှတ်ထားလိုက်ပါဒုတိယမြောက်မလုပ်သင့်တဲ့ဂိုးလိန်ပလေယာတွေရဲ့အမားကိုပြောပါဆိုရင်အဲ့ဒီနားက buff တွေကိုတွားပြီးတော့စားတာပါပဲပုံမှန်ဆိုရင်လိန်းနဲ့အနီးနားမှာရှိတဲ့ဂိုးခရပ်ပလေးတွေကိုစားကြပေမဲ့တချို့ပလေယာတွေကတော့ဘာတွေလုပ်လဲဆိုရင် enemy ဘက်က buff အစိမ်းတွေကိုတွားစားတယ်ကိုယ့်ဘက်က buff အစိမ်းတွေကိုတွားစားတယ်အဲ့လိုလုပ်တာကကို့အတွက်လည်းမကောင်းသလိုဂျန်ဂလာကိုလည်းဒုက္ခရောက်စေပါတယ်ကိုလည်းဘာမှအရန်ကြီးထွေထွေထူးထူးတက်မသွားဘူး hyper ကတော့ retreat တော့ရော့သွားတာပေါ့အဲ့ဒီတော့ goal line မှာနေလို့ရှိရင်လက်ငိမ့်ငိမ့်ထားပြီးတော့ goal crab ကိုစားတာလောက်ကလွယ်ရင်တစ်ဖက် enemy ရဲ့ buff အစိမ်းတွေကိုလည်းတွားစားဖို့မလိုသလိုကို့ဘက်က buff အစိမ်းတွေကိုလည်းတွားပြီးတော့စားဖို့မလိုပါဘူးဒါကိုပရိသတ်ကြီးတို့တတိထားပြပါဗျ enemy ဘက်ကဂျန်ဂယ်ခရီကိုဘာလို့မစားခိုင်းတာလဲလို့မေးလို့ရှိရင်အခက်မသိလို့ကို့ဘက်က hyper လာလိုက်လို့သူ့နောက်က back up jewelry ပါလာလို့ရှိရင်ကို့ကတွားစားတာကနေတွားပြီးအသက်ခံတယ်လို့ဖြစ်သွားမှာဆိုလိုပါအဲ့ဒါကြောင့်မလို့ enemy ဘက်က buff ကိုလည်းအားလီဂိမ်းမှာသွားပြီးတော့မှစားဖို့အကြံပေးခြင်းပါတယ်။ကိုက back up ကောင်းလို့ရှင်တော့သွားစားတာမမားပါပဲ။တယောက်တည်းသွားစားတာကတော့မလုပ်သင့်တဲ့လုပ်ရပဲဖြစ်ပါတယ်။နံပါတ်3ချက်ကတော့ map ကြည့်တဲ့ပရိသတ်ယူအတွက်ကိစ္စမရှိပါပဲ။ map ကိုကြည့်မှကစားတဲ့ goal line player တွေဆိုရင်တော့ဒုက္ခရောက်မှာအသေးချပါပဲ။အဲ့ဒါကတော့အားလီဂိမ်းမှာအကန့်မခံရဖို့အတွက်ခြောက်မှုတိမ့်မှုအတွက် map ကိုကြည့်ဖို့ပါပဲ။တချို့သော goal line player တွေကခရီးစားဖို့ကလွယ်ရင်ဘာမှမသိကြဘူး enemy ကိုလိုက်နှောက်ဖို့ကလွယ်ရင်လည်းဘာမှမသိကြဘူးကျွန်တော်အစပိုင်းမှာပြောခဲ့သလိုပဲ goal line ဆိုတာကလက်ကိန်းမှာအရေးပါတဲ့ role ဖြစ်တဲ့အတွက် jungler တွေကသူတို့ ulti ရပြီဆိုတာနဲ့အရင်ဆုံး goal line ကိုလာကန်းကြတယ်ဗျအဲ့လိုအချိန်မျိုးမှာကိုကပါပါနဲ့နဲ့ခြောင်တက်ဖို့လိုတယ်အဲ့လိုခြောင်တက်ဖို့ကလည်း map ပေါ်မှာဘာတွေပျောက်သွားလဲဆိုတာကိုကိုကကြည့်နေဖို့လိုတယ်အဲ့ဒါကမှတချို့ goal line player တွေကတော့ဘာဖြစ်ဖြစ်ပြီးရောခရီးစားရရင်ပြီးရောဆိုတဲ့ပုံစံမျိုးနဲ့ map လည်းမကြည့်ပဲနေကြပါရစ်အဲ့ဒါကြောင့် map မကြည့်ရမျိုးကိုလုံးဝမလုပ်ပါနဲ့ enemy jungler ulti ရပြီဆိုတာနဲ့ပထမအဆုံး goal line ကိုပတ်တာလို့မှတ်ထားပေးပါဒါကြောင့်မို့လို့ map ကြည့်ပြီးကစားဖို့မမေ့ပါနဲ့ဗျနံပါတ်5ချက်ကတော့ goal line player တယောက်အနေနဲ့ early game မှာ lane ပတ်ဖို့မကြိုးစားပါနဲ့ကိုကဂိုးများများရဖို့ကိုဦးစားပေးပြီးတော့ဆော့ရမယ်ပြင်တာဝါရှိုးကိုလည်းတာဝန်ရှိပါတယ်အဲ့ဒီအတွက်အားလီဂိမ်းမှာလိန်လိုက်ပတ်တာမျိုးလုံးဝမလုပ်ဖဲနဲ့ခရီးမြန်မြန်စားတာမျိုးတာဝါဂိုးရှိတွေကိုခွာတာမျိုးကိုလုပ်ပါတာဝါကိုရရင်ရသလောက်ရှိုးပါတစ်ဖက် enemy မလာမရှင်ကျွန်တော်တို့မှာအခွင့်အရေးရှိနေပါသေးတယ်အဲ့ဒါကိုတော့တချို့ player တွေကမဟုတ်ဘူးနည်းနည်းလိန်သာပြီဆိုတာနဲ့လိန်နေရှောက်ပတ်တယ်ပြီးတော့တောထဲမှာရှောက်ဖမ်းတယ်ဘက်တရီရှောက်လိုက်တယ်တေကြတယ်လိန်ဂိမ်းမှာဖေးကုန်တယ်ဒီလိုမျိုးတွေမဖြစ်ရအောင်ဆိုလို့ရှိရင်တော့အားလီဂိမ်းမှာဘက်တရီရှောက်မလိုက်ဖို့လိုအပ်ပါတယ်။ကိုလိမ်းမှာကိုငိမ့်ငိမ့်ဆိုင်ဆိုင်ဖမ်းပြီးတော့လက်ကိန်းတွေတေချာတဲ့အိုင်တန်တွေကိုရအောင်စုပါ။ပြီးတော့မှဘက်တရီကိုလိုက်ပါ။အဲ့ဒီလိုပြောလို့လဲဂိုးလိမ်းတွေကလုံးဝကြီးဘက်တရီမလိုက်ရဘူးလို့ပြောတာမဟုတ်ပါဘူး။အားလီဂိမ်းမှာကိုရဲ့အနီးနားမှာဘက်ကတ်သွားထောက်ပေးလို့ရရင်ဘက်ကတ်သွားထောက်ပေးလို့ရပါတယ်။ဥပမာကိုကလက်ပေါ်တဲ့နားမှာနေလို့ရှိရင်လက်ဖားရင်သွားကူပေးလို့ရတယ်။တာတဲဘက်တရီဖြစ်လို့ရှိရင်လည်းဝင်ပြီးတော့ကူလို့ရတယ်။ကျွန်တော်ပြောချင်တာကမလိုအပ်ဖဲနဲ့လိမ်းတွေအဝေးကြီးပတ်တာမျိုးတွေဂျန်ဂယ်တွေမှာလိုက်ပြီးတော့ဖမ်းတာမျိုးမလုပ်ပါနဲ့။ဂျန်ဂလာနဲ့ဘက်ဖလူစားတာမျိုးတွေလည်းမလုပ်ပါနဲ့။နိုင်သေးကြတဲ့ပွဲတစ်ပွဲကိုကစားခြင်းနဲ့ဆိုရင်အဖက်ဖက်ကပြည့်စုံနေဖို့လိုအပ်ပါတယ်။
bowling player ရဲ့နောက်ဆုံးမှားတတ်တဲ့အချက်ကိုပြောပါဆိုရင်ပွဲကိုမအံ့မဲနဲ့ဆွဲဆော်တာမျိုးပါ။ဒါမျိုးကိုလည်းပရိသတ်ကြီးတို့ကိုယ်တိုင်ကြုံမှုတာတွေလည်းရှိကြမှာပါ။ bowling player တွေကလက်ကြီးမှာအရေးကြီးတဲ့ player တွေဖြစ်တဲ့အတွက်သူတို့ကလက်ကြီးမှာအရန်ကိုကျန်းကြပါရတယ်။အဲ့လိုအရန်ကျန်းသွားတဲ့အပြင်အရေးကြီးတဲ့ player ဖြစ်သွားတဲ့အတွက်နှစ်ထင်ကိုသွေးရောက်သွားပြီးတော့ပွဲကိုမအံ့တာမျိုးတွေပွဲကိုဆွဲဆော်တာမျိုးတွေလုပ်ကြပါရတယ်။အဲ့ဒါကလုံးဝမှားပါတယ်ဗျ။ကိုယ်ပါမှာလဲဂိုးလိန်ပါလို့တစ်ဖက်မှာလဲဂိုးလိန်ပါတယ်ဆိုတာကိုလုံးဝမမေ့ပါနဲ့တစ်ဖက်ဂိုးလိန်ကကိုယ့်လိုအချိန်ဆွဲပြီးတော့မဆော့ရဘဲနဲ့ပွဲကိုမြန်မြန်အမ်းမှုစဉ်းစားတတ်တဲ့သူဆိုရင်ပရိသတ်ကြီးတို့အခက်တွေ့ပါလိမ့်မယ်သူတို့တာဝီဆိုတာနဲ့ရှက်ရှင်းကိုပွဲအမ်းလိုက်မှာပါအဲဒါကြောင့်မို့လို့ဂိုးလိန်ပလေးယာတယောက်ဖြစ်ပြီးကိုကအရေးကြီးတဲ့ကစားသမားတယောက်အနေနဲ့စတော့မယ်ဆိုရင်ပွဲကိုအမ်းမှုမရှက်ပါနဲ့တာဝါရီရှိုးမှနိုင်တဲ့ဂိမ်းမို့လို့တာဝါရှိုးရတာလဲရှက်စရာမဟုတ်ပါဘူးအဲဒါကြောင့်မို့လို့ပွဲကိုအမ်းမှုမရှက်ပါနဲ့ခွင့်ရင်းရတာနဲ့တခါတည်းပွဲသိမ်းပြပါဂိုးလိန်ပလေးယာတွေမမားသေးတဲ့အမားတွေကတော့ဒါတွေပါပဲ။နောက်ထပ်ကြံရှိနေသေးတဲ့အချက်တွေရှိလို့ရှိရင်လည်းပရိသတ်ကြီးတို့အနေနဲ့ကွန်မန့်မှာပြောသွားခဲ့လို့ရပါတယ်။ဒီယာတွေကအားလုံးကတည်ပြီးသားလည်းဖြစ်နိုင်ရလို့မတည်သေးတဲ့လူတွေလည်းရှိတယ်။ကျွန်တော်ကမတည်သေးတဲ့လူတွေအတွက်အဓိကဦးတည်ပြီးတော့တင်ဆက်ပေးရမလို့လိုအပ်တာရှိလို့ရှိရင်လည်းအားလည်းပေးကြဖို့မျှော်လင့်ပါတယ်။ဒီနေ့တင်ဆက်ပေးခဲ့တဲ့အစီအစဉ်လေးကတော့ဒီလောက်ပါပဲ။နောက်လာမယ့်အစီအစဉ်တွေမှာလည်းအခုလိုအသုံးဝင်မဲ့အကြောင်းအရာတွေကိုတင်ဆက်ပေးအောင်ပါမလို့ကျွန်တော်ရဲ့ channel လေးကို like and subscribe လေးလည်းပြုလုပ်ပေးခဲ့ပါအောင်။ဘာတင်တင်သိရဖို့အတွက်လည်းခေါင်းလောင်းလေးနဲ့နှိပ်ခဲ့ပါအောင်ဗျ။အဆုံးထိကြည့်ရှုပေးခဲ့တဲ့ပရိသတ်ကြီးတယောက်ချင်းစီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါရခင်ဗျာ။